မင်းနဲ့ကိုသားတို့ရဲ့အချက်ကိုလက်ခံနိုင်တယ်လို့ဆုံးဖြတ်ခဲ့ရင်မင်းနဲ့ပညာဝဆုံလေးဝလာခဲ့မယ်နော်မင်းနဲ့တခြားအရာဝလာခဲ့ရဆိုရင်တော့ကိုသားတို့နဲ့မင်းနဲ့အရင်လုံးမိတ်ဆွေတို့လိုဆက်ခင်ကြတာပေါ့Simjiyare go love ye. Mane so same